ကောဇာတကရ1384ခုနှစ်ဘုဒ္ဓဂိမန္တလူဥဒ္ဓဝေကာလပထမဝန်ဆုံးလမ်းပြည့်ကျော်တည့်ရက်2022ခုနှစ်ခုနလပိုင်းဇူလိုင်လ4ရက်ဘုဒ္ဓဟူးနေ့ညတွင်ရန်ကုန်တိုင်းစံရောင်းမြို့နယ်အောင်ချမ်းသာရပ်ကွက်တိရိမင်္ဂလာလမ်းကမြင်ကြောင်းတဲ့ဓမ္မယုံတော်မြတ်ကြီးအတွင်ဆင်းရဲကျင်းပတဲ့ဓမ္မသဘင်ယနေ့တရားပွဲမှတည်အလူရှင်ကြီးကစံညောင်းမြို့နေမြင်းညီတက်ဘန္တလုံလန်မတ်26မြင်းညီတက်ညာမှာနေတဲ့ကွယ်လွန်သူဖန်ခင်ကြီးဥထုံထုံမိခင်ကြီးတို့ချင်းချင်းအာရည်စုပြီးတော့သာသမီမြေတစုတို့ကမတ်တည်တည်လန်းလို့တရားကိုချစ်ခင်တရားကိုနှက်သက်တရားနဲ့မွေ့လျော်တရားနဲ့ပြောတရားကိုမြတ်လို့တရားကိုတန်ဖိုးထမ်းလေးရှိကြတဲ့သူတော်ကောင်းအပေါင်းတို့စူပေါင်းစီရင်ကျင့်ပါပြုလုပ်တဲ့ဓမ္မဒါနတရားအလူအမတ္တဒါနအမြဲနိဗ္ဗာန်အလူဘွဲကြီးနိုင်ခေါ်ကြအပ်တော်ပိဋကတ်၃ပုံတို့တွင်သုတ်တန္တပိဋကတ်နိကေ၅ရပ်တို့တွင်ခုတ်တကနိကေဓမ္မပဒပါဠိအထကထာယမကံဝက်ပါလာတဲ့သုမနာဒီဝီဝတ္ထုလာတရားစကားကိုမြမနာတို့နဲ့သိမ့်တော်အောင်မြမစကားတို့ဖြင့်တန်စာဆင်းရဲခေါ်ကြအပ်တော်နေရာလေးတော့ယူပေးပါတရားတော်တဲ့နေရာလေးတော့ယူပေးပါတရားတော်ကိုခေါ်ကြအနာကြရအောင်ဒီတရားတော်မြတ်ကြီးကဘုန်းတော်ကြီးမြတ်စွာဘုရားဟောတော်မူခဲ့တဲ့တရားတော်ဖြစ်လေတော့ကြောင့်တရားတော်ကိုမဟောသိမိမနာသိမိမှတရားပိုင်ရှင်အစစ်ဖြစ်တော်မူတော့အစစ်ရံသုံးလောကထထတပ်ပင်ဘုရားရှင်ကိုယ်တော်မြတ်ကြီးအားနမောတတအစချီတဲ့မဟာပဏာမဘုရားရှိခိုးကြီးနဲ့ရိုးရိုးသေးသေးလေးလေးဆန်းဆန်းသုံးချိန်သုံးခေါက်လက်အုပ်ချီမှုရှိခိုးလိုက်ကြပါအောင်စို့ဝိသနန္ဒတိကတပုံယောဥပယထနန္ဒတိပုံညမေကတန္တိနန္ဒတိဘိညောနန္ဒတိသူကတိံကတောတရားနာတဲ့သူတော်ကောင်းတွေမဟောတိမိမနာတိမိဘုရားရှင်ကိုယ်တော်မြတ်ကြီးကိုရှေးဦးစွာလက်အုပ်ချီးမှုရှိခိုးပြီးဘုရားနန္ဒတိကမ္မထာနှလုံးသွင်းပြီးတော့အပြီးမှာတရားနာတဲ့သူတွေကိုတိုက်တွန်းချင်တာလေးတစ်ခုပါနိဗ္ဗာန်လိုချင်စိတ်မွေးပါတကယ်တရားရချင်စိတ်မွေးပါကိုလိုတာကိုကိုဖြည့်ပြီးကိုပို့တာတွေကိုဖြုတ်ပေးကြပါနေရာယူပြီးနေရာလေးတော့ယူပေးစီခြင်းလေဆိုတာอยู่ไปจาบาเนี่ยบาเนี่ยเตียนะเนี่ยเนี่ย4တော့อยู่ไปบาอยู่ไปจาบาบาဖြစ်လို့ဒီတရားစကားဒီနာမည်300ခါလဲဆိုဘုန်းတော်ကြီးမြတ်စွာဘုရားတဆူပွင့်တော်မူပြီးတော့ဘုရားကိုကြည်ညိုပြီးဘုရားဖြစ်ခြင်းစိတ်ပုံကိုမျိုးမပေါ်ရင်နောင်တသနာဆိုတာမရှိနိုင်တော့နောင်တသနာဆိုတာမရှိနိုင်တော့ရှိရှိဘုရားရှင်ကိုယ်တော်မြတ်ကြီးတွေရဲ့နေရာမှာနောက်နောက်ဘုရားလောင်းတွေကနေရာလေးတော့ယူပေးကြပါဒါအရေးကြီးတယ်ပုပ္ပတ္တနမနာစေခြင်းဘုရားတဆူပွင့်ပြီးနောက်ကနေရာယူတဲ့ဘုရားလောင်းမရှိသာသနာမရှိတော့
သာသနာမရှိတော့အကန့်တဝကအရှင်မြတ်ကြီးတွေကိုကြည်ပြီးတော့သဘောကျနှစ်သက်ပြီးတော့အဲ့ဒီအကန့်တဝကနေရာကိုယူခြင်းနဲ့စိတ်ကလေးမွေးပေးကြဘူးအဲ့လိုမွေးတဲ့လူမရှိအကန့်တဝကဆိုတာမရှိဘူးအဲ့ဒီလိုပဲမဟာတဝကဆိုတာလည်းမရှိတော့ပဂရိတဝကဆိုတာလည်းမရှိတော့အဲ့ကိုကဘေးနေရာရောက်ပြီးဘေးနေရာယူနေတာလဲဆိုတာစဉ်းစားအမျိုးကောင်းသားအမျိုးကောင်းသမီးတွေအနေနဲ့ပြောရင်တော့သန္တနာနဲ့ဆက်ပြီးအမျိုးကောင်းသားဘက်မှာအလုံးသိတာအနာတဘိန်တထေကြီးအမျိုးကောင်းသမီးဘက်မှာသိတာဝိတာခံကြောင်းမှကြီးအမျိုးသားတွေကရောအနာတဘိန်တထေကြီးနေရာမျိုးယူပြီးဗလားအမျိုးသမီးတွေကရောဝိသံခါကျောင်းမကြီးလိုနေရာမျိုးယူပြီးဗလားရောတော့ပေါင်တောင်နဲ့သာသနာမှာဘုသူနေရာကိုယူပြီးကလေးအေးစီတိစဉ်းစားစီမိဘတွေတန်သမီးတွေမွေးလာမိဘတွေတူသားတန်သမီးတွေမိမိတွေတူသားနောင်တွေမွေးလာကိုယ့်အလုပ်ကိုဆက်ခံတဲ့လူမရှိတော့ဘူးဆိုကိုနေရာကိုဆက်ခံတဲ့လူမရှိတော့ဘူးဆိုမျိုးပြုတ်သွားရောလူကြီးတွေနဲ့ဒီအတိုင်းပဲလူငယ်တွေကိုနေရာဆက်ခံတဲ့လူမရှိတော့ဘူးဆိုမျိုးပြုတ်သွားရောကောင်းတဲ့သူတော်ကောင်းလူကြီးတွေမျှော်လင့်တာကနောင်လာနောက်သားတွေကိုနေရာယူကြနိုင်တယ်ဒါကောင်းတဲ့သူတော်ကောင်းလို့ပြောတာတကယ်လို့မကောင်းတဲ့လူကြီးတယောက်ကြောင့်ကိုအကုန်ဒုက္ခရောက်နေတယ်အဲ့ဒီလူကြီးနေရာဝင်ပြီးကောင်းတဲ့နေရာကိုယူရဲရမှာဣဒံအနန္တတိပစ္ဆာအနန္တတိကတံပုံညောဥပယထအနန္တတိပုံညာမေကတံတိနန္တတိဗိညောနန္တတိသူကတိကတောဒီတရားတော်မြတ်ကြီးကိုဟောလိုက်တဲ့အခါမှာသာသနာတော်မှာဖဲချင်းကိုယ်တော်မြတ်ကြီးဒီတရားတော်ကိုဟောလိုက်တဲ့အခါမှာသဘောပေါက်ပြီးတော့တောတပံဖြစ်သွားကြတာဒီမကြီးမတွက်နိုင်အဘိဓမ္မာလေးကတော့ရှင်းရှင်းလေးပါဣဒံအနန္တတိဒီလောကမှာဝန်တန်နေကြတယ်ဝန်တန်နေကြတယ်တနည်းပြောရင်နှစ်သက်နေကြတယ်တနည်းပြောရင်ပျော်နေကြတယ်ဣဒံအနန္တတိဒီလောကမှာလည်းပျော်နေတယ်ပိဿအနန္တတိဒီလောကမှာလွန်မြောက်နောင်ဘဝမှာလည်းပျော်နေတယ်ကတံပုံညောဥပယထအနန္တတိကုသိုလ်ကောင်းမှုလှုပ်ထားတဲ့ပုဂ္ဂိုလ်ဟာလှုပ်ထားတဲ့အတွက်ကြောင့်အခုလည်းပျော်တယ်နောင်လည်းပျော်တယ်ပုံညာမေကတံတိနန္တတိတဲ့ငါကုသိုလ်လှုပ်လိုက်ရနေခြင်းဆိုပြီးတော့လေပျော်နေတယ်တောတပံဖြစ်ကြောင်းတက္ကရကံဖြစ်ကြောင်းအနာကံဖြစ်ကြောင်းယဟန္တာဖြစ်ကြောင်းဟာဒီတရားပဲဒီတရားပဲခဏလေးခရရကံမြင့်ဟောရတာကမလို့ရဆရာတော်တွေကအစုံဟောတော့ရှင်းရဟောခဲ့တဲ့အချိန်လေးနဲ့နောက်ကဘလို့ထုတ်ဟောလို့ဟောအောင်မသိတိတိချာချာညံ့နေစဉ်းစားကုသိုလ်လုပ်ရတယ်ကုသိုလ်လုပ်ရတယ်ကုသိုလ်လုပ်တယ်ဆိုဘာလို့ငုတ်တုတ်ကြီးထိုင်ပြီးဒီလိုမျက်စိမိတ်ထိုင်နေတာကိုကုသိုလ်လို့ခေါ်သလားဒီမှာညီမနှစ်ယောက်နဲ့တူပါတယ်ဒီရှိမှာတယောက်ကခုနသီလာယူနေတော့လက်အုပ်မချီတော့သူကကြတော့လက်အုပ်ချီအောင်သွားတို့အခုကြည့်သူကသူကြတော့မျက်စိမိတ်ပြီးတော့ဘုံကြီးတော်မကြည့်ပဲနဲ့နေတယ်။ဘယ်ဟာကိုကုသိုလ်ခေါ်တာလဲ။တအားကြီးရည်စရာမဟုတ်ဘူးတအားကြီးကြည့်တယ်။အခုဒီမနာခင်နိုင်ငံညာဘုံကြီးတမတို့စီတရားလာမေးလို့အဲ့ဒါလေးပါထည့်ပြောချင်လို့ဘယ်ဟာကိုတရားခေါ်တာလဲသိစေချင်လို့တရားကိုပြီးပြီးရောခေါ်တာမဟုတ်ဘူး။စောစောကတယောက်ကညီမနှစ်ယောက်တယောက်ကတန်ခါကိုဖူးပြီးတော့သီလခံယူနေတယ်။လက်အုပ်မချီမျက်နှာဖူးနေတယ်ဟောကုတ္တယောက်ကကြတာမျက်စိမိတ်နေတယ်ဘယ်ဟာကုသိုလ်လဲတအားကြောက်စရာကောင်းတယ်မှားသွားရင်မှားသွားရင်ကြောက်စရာကောင်းတယ်ဣဒံအနန္တတိပစ္ဆာအနန္တတိကတံပုံညောဥဒယဖထဥပရယထအနန္တတိကုသိုလ်လုံးမှဝန်တန်ရတယ်ကုသိုလ်မလုံးရင်ဝန်မတန်ဘူးဘယ်သူကမှမျက်နှာမလိုက်ဘူးတန်တော်ရီတန်တော်လေတဲ့နေရာမှာမနေလည်းမနေညကလည်းအဲ့ဒါလေးပြောမိတဏ္ဍဝရီတဏ္ဍာလေတဲ့နေရာမှာဟောတုနာလူအလုံးဟာတိဏ္ဏကံမဝိပါကိဏစေရနာပဏိတိဟိစာဒီသုံးမျိုးနဲ့လာ
ကိုလုံရနဲ့ကိုသွားနေကြတာကိုစေတနာနဲ့ကိုသွားနေကြတာကိုဆူတောင်းနဲ့ကိုသွားနေကြတာလုံရနဲ့ကောင်းမှစေတနာနဲ့ကောင်းမှဆူတောင်းနဲ့ကောင်းမှဒီ3မျိုးဒီ3မျိုးဆူတောင်းဆိုတာကိုစိတ်ထဲဖြစ်ချင်တာကိုပြောတာကိုယ်ကတော့ကုသိုလ်ရခြင်းနဲ့ကိုယ်ကတော့တရားရခြင်းနဲ့ကိုယ်ကတော့တမာတိရှိခြင်းနဲ့ကိုယ်ကတော့ပညာတိုးခြင်းလုံရမဟုတ်ရင်မရဘူးစေတနာမမှန်ရင်လည်းမရဘူးမရဘူးလူတိုင်းလူတိုင်းမှာဒီ3မျိုးရှိတာပဲလုံရရဲ့စေတနာရဲ့ဆူတောင်းတာ3မျိုး3မျိုးကုလုရက်ကိုကိုပြန်ကြည့်လေတရားပွဲမှာမျက်စိမိတ်ပြီးဘုံကြီးမကြည့်တာဒါကုလုရက်ကိုကြည့်ပေါ့မဟုတ်ဘူးဗျာတပည့်တော်တို့ကတရားကိုနာကျင်လို့ဗျာမျက်စိမိတ်မှန်တာတပည့်တော်တို့ကတရားနာတဲ့ဝင်တာစိတ်ထဲဝင်တာဆိုအပြစ်မပြောပါဘူးကို့အရင်ချင်းကိုပြန်ကြည့်ပေါ့မျက်လုံးဖွင့်ရတဲ့တရားစိတ်ထဲစွဲတာနဲ့မျက်လုံးမိတ်ထန်တို့တရားစိတ်ထဲစွဲတာကို့ကိုပြန်ကြည့်ပေါ့ကိုအချင်းနေကိုပဲဒါလည်းအပြစ်မပြောလောက်ရရဲ့စေရနာသူလေဆူတောင်းနိဗ္ဗာန်ရအောင်မတောင်းလားစေရနာလည်းမကောင်းဘူးလားလောက်ရမိုင်းရမလားမရဘူးဆိုဘုန်းကြီးမေးလို့ဖြေဖို့မဟုတ်ဘူးကိုလုံနေတာကိုပြန်စဉ်းစားဖို့ပြောနေတာတို့များကဖြေကြိုက်တာမဟုတ်ဘူးဘာဖြစ်လို့ဖြေလွဲမှာပဲသူမေးဖြေလွဲမှာပဲကိုယ့်ကိုပြန်စဉ်းစားတတ်အောင်သင်ပေးနေတာကိုယ့်လောက်ရကမှန်ရတာကိုယ့်စေတနာကမှန်ရတာကိုယ့်ဆူတောင်းကမှန်ရတာနိဗ္ဗာန်ရောက်ဖို့ဆိုရင်ပြောတာပါအဲပြောတော့ဘာသူအကြောင်းပြုဟောတာလို့ဆိုတော့သူမနပဋိသမီးလေးအကြောင်းပြုတထေသမီးဆိုအပြိုကြီးအဲ့ဒါပါထည့်ပြောလိုက်ဦးအနာတဘိန်တထေကြီးရဲ့သမီးသိကနော်အနာတဘိန်တထေကြီးဒီထက်တော့အနာတဘိန်တထေကြီးရဲ့နေရာယူမဲ့လူရှိလားဟမ်ယူမဲ့လူရှိလားအနာတဘိန်တထေနေရာဟောအမျိုးသမီးတွေတလောက်များတာဝိတန်ခါရဲ့နေရာယူမဲ့လူရှိလားဟမ်ဝိတခံเจ้าမသိဘူးလားမသိရင်မပြောတော့အနာတပိန်เจ้าကသိတာသာသနာမှာစံနမှုပြဟိစံနမှုပြအမျိုးကောင်းတဲ့ကအနာတပိန်ကြီးအမျိုးကသမီးကောင်းတဲ့ကဝိတံကကြီးတူတူလိုနေရာလေးတော့ယူစီခြင်းပါလေကွယ်ဒီလူတွေကဘယ်သူနေရာယူနေတာလဲမသိဘူးဥပလုံနေရလားခေမမီပြားနေရတခါတည်းကတော့တုံးပြီးဟိုယဟန္နာမကြီးနဲ့ဘွားကနေကောင်းကင်မြေရှုမိုးပြန်အဲ့လိုပဲသွားခြင်းညာဟုတ်လားအဲ့လိုလားဒါဝတိကြီးကြီးမှာဘုန်းတော်ကြီးမြတ်စွာဘုရားတရင်သုံးသည်အနာရပိန်တထေးကြီးကဇေရုံအကြောင်းလိုက်ကြီးလူတန်းသည်ဝိသံခံအကြောင်းမှကြီးကပုဗ္ဗာယုံအကြောင်းလိုက်ကြီးပြန်လူတာမဟုတ်ဘူးပြန်လူတာမဟုတ်ဘူးဒါတည်းသူတို့တည်ပြီးသားတွေပါဘုရားအနောက်တောင်ပဲဟိုဘက်ကအရှိပဲအကြောင်းတိုင်းကြီးဘုရားရှင်ကိုရမြတ်ကြီးသာသနာပြုခုခေတ်လိုပြောရင်သာသနာပြုတာပေါ့ဘုရားရှင်ကိုရမြတ်ကြီးရဲ့အဆုံးအမကိုခံယူတဲ့သူတော်ကောင်းတွေများလာတော့အမျိုးကောင်းသားယဟန်တွေလည်းအများကြီးအမျိုးကောင်းသမီးယဟန်မှလည်းကျောင်းအိမ်ရနေရနဲ့တန်ခါနဲ့မမျှလေးတိုးပြီးလူကြလေးတိုးပြီးလူကြလေးသူတို့ပါရမီဖြည့်ခဲ့တဲ့ပုံကိုယ်လေးကိုဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့အတူတူအနာတပိတ်အကြောင်းပြောမယ်ဝိသံဃာအကြောင်းပြောသူတို့တန်ဝဋ္ဌိပြီးမှကိုထင်ထားတဲ့တရားရှိတဲ့သူနဲ့တကယ်တရားရှိတဲ့သူနဲ့တူမတူတာလေးရှင်ကြီးရမယ်အနာတပိတ်တရားရှိရဲ့လားအနာတပိတ်တရားရှိတာဘာလို့တော့တာပဲဝိသံဃာတရားရှိတာအန်တို့တော့တော်တော်ပါဆိုတာပါအဲ့ဒါပေါ့ကြီးကျယ်တဲ့ဒိဋ္ဌိနဝစီကိစ္စပဲလေပုထုဇဉ်သီလထက်တာတဲ့သီလရှိပြီပုထုဇဉ်သီလထက်တာတဲ့တမာတိရှိပြီပုထုဇဉ်သီလထက်တာတဲ့ပညာရှိပြီဘယ်နှမျိုး
မိမိတို့ကဒီနေရာကိုဝိတ္တခန္ဓာယူခြင်းရွှေတွဲလဲငွေတွဲလဲဝိုးရမှာလားသီလတမာတိပညာဖြစ်ရမှာလားသီလတမာတိပညာမဟုတ်ဘူးဒီဘုန်းကြီးကိုဘုန်းကြီးသိအောင်ပြန်မဖြေကြနဲ့မင်းအောင်ပြန်မဖြေကြနဲ့ကိုယ့်ကိုဆုံးမပြီးဖြေအနာတပင်ရဲ့နေရာလူခြင်းဘာဖြစ်ရသီလတမာတိပညာပဲဖြစ်ရခက်တန်ကခက်တန်ကနေရာလေးတော့ယူစီခြင်းလို့ဆိုယူကြတယ်အိုးနဲ့ခွနဲ့ဒီလားဦးနှင်းခွနဲ့ဖေသန်းမှာငါဝင်ချက်စမ်းမယ်ဒီကဲကျက်တုံတော့မလီးဘူးတဲ့သူအခွန်းတော့မနွားဘူးတဲ့သူကကဲတချို့အန်စီကကောင်းတာမုဟင်းကချက်တဲ့ငါချက်စမ်းမယ်ဆိုပြီးတော့ကျက်တုံကိုလေအခွန်းမနွားဘဲနဲ့ထည့်ပြုတ်ကဲအဲ့တလို့ပဲတဲ့မုဟင်းကမချက်တဲ့ဘဲနဲ့ဝင်ချက်ကျက်တုံကိုဟေးအခွန်းမနွားဘဲနဲ့ထည့်ပြုတ်ပါများရင်အခွန်ကကွာသွားဦးမှာပဲဒီအနာတပိနေရာကိုတော့သီလတမာတိပညာမရှိဘူးနဲ့ဝင်ယူတော့အိုးနဲ့ခွနဲ့ဖြစ်မှာဟုတ်လားဒီဝိနာကြောင့်ကျောင်းမကြီးရဲ့နေရာကိုဝင်ယူလို့ကတော့ဟေ့သီလတမာတိပညာရှိရမယ်မရှိရင်အိုးနဲ့ခွနဲ့ဘုန်းတော်ကြီးများစွာဘုရားကတ္တပဘုရားရှင်ကိုတော်မြတ်ကြီးပွင့်တော်မူခဲ့ပြီဟိုးရှိရှိကဒီပင်ကနာဘုရားရှင်ကိုတော်မြတ်ကြီးပွင့်တော်မူခဲ့ပြီတို့ဘုရားရှင်ကိုတော်မြတ်ကြီးရဲ့အလောင်းတော်ကဒီပင်ကနာဘုရားရှင်ကိုတော်မြတ်ကြီးထံမောက်ကလေးကသူ့မိတာအမိနဲ့တထေးတန်းလေးဘုရားရဲ့နေရာကိုဝင်ယူခဲ့တာဖြစ်မလားဘုရားအဲ့ဒီမဖြစ်သေးခင်ကိုနေရာယူဖို့ရအတွက်လိုအပ်တဲ့သဗ္ဗညုတဉာဏ်တော်ကြီးကိုဘာလို့ရတာဖြစ်အောင်ဖြစ်ရတာဖြစ်ချင်လိုက်ကြတဲ့ဝိတ္တခါဖြစ်ချင်လိုက်ကြတဲ့အနာတပိဝိတ္တခါတော့ဒီသီလတမာတိပညာနဲ့ဒီလူတွေရဲ့သီလတမာတိပညာနဲ့ဝိတ္တခါတော့မဖြစ်နိုင်ဘူးဝိတ္တခါပဲဖြစ်ဟုတ်လားဝိတ္တခါမှာအနာတပိန်တော့မဖြစ်နိုင်ဘူးဘာပဲဖြစ်အနာထဝမပိန်တော့ဘူးဝါတော့မှာအရေးကြီးတာနေရာယူဖို့အရေးကြီးတာလားအရေးချင်းဖြစ်ဖို့အရေးကြီးတာလားမဖြစ်လေမဖြစ်နဲ့ဆိုဘုံကြီးကျင်တဲ့အောင်လို့မဖြစ်နဲ့ကိုယ့်ကိုယ်ပါဇက်ကအကျင့်ပါလို့ဖြည်ခြင်းဖြည်ဘု து ဆုံးမရင်လည်းဖြည်ရမှာကိုယ့်ကိုယ်ကိုဆုံးမရင်လည်းဖြည်ရမှာကဲတိုးတိုးပြောမယ်ကွယ်ကဲကိုကအမေနေရယူပြီးလားအမေတို့ကဲအိမ်မှာမီးဖို့ကြောင့်မထိန်နိုင်လားငွေကြီးစီမံနိုင်မလားမလီတပြည့်တို့ကအမေနေရယူပြီးဘာလို့အိမ်အောင်ပြုတ်လိုက်ဒီအိမ်အောင်ပြုတ်တာလောက်ကိုအမေနေရယူလဲပြောတာမဟုတ်ဘူးဟုတ်လားအဖေနေရယူပြီးလားယူပြီးရပါလို့သားတယောက်တော့ရဟောအဲ့လိုယူတယ်မို့အဖေအရေးချင်းဖြည့်ပြီးဗလားအမေအရေးချင်းဖြည့်ပြီးဗလားအဲ့ဒါလေးစဉ်းစားမှာတရားကျင့်နေတာသိဗလားဘာသိပါ့ဘာမှမသိသိပါဆူတောင်းဆူတောင်းဖျားဖြစ်ချင်လိုက်တယ်ဆိုတော့ဆူတောင်းဖျားဆိုတဲ့ယာဒူးကြီးနေရာကြီးကိုရအောင်လောက်ရမှလားဖြစ်ရမှလားအဲ့ဒါအဲ့ဒါအမေယာဒူးကတော့ကွယ်ဘာမှမဖြစ်လေပဲရပါတယ်ကြိုက်တဲ့ကောင်ခေါင်းခေါက်ခေါပောင်းအဲ့ဒါတမင်ကောင်အမေယာဒူးကလွယ်လွယ်လေးအမေနေရာကလွယ်လွယ်လေးအမေနေရာကိုယူနိုင်တဲ့အရေးချင်းကရေးကြည့်တာဖျားဖြစ်ချင်လို့ငါဖျားပဲငါဖျားလို့ပြောတဲ့ဒိဋ္ဌိဆရာကြီး6ယောက်ရှိတာပဲနေရယူတာပဲရသလားမရဘူးမလုပ်နဲ့သူပရိသတ်နဲ့တော့သူရှိတယ်သူပရိသတ်နဲ့တော့သူရှိတယ်တကယ်သီလတကယ်သမာဓိပညာကိုမဖြည့်ခဲ့တဲ့အတွက်ကြောင့်ဘုရားအစ်မဖြည့်ဘူးဘုရားအစ်နေရမရဘူးခုပြောတာလေးတွေတော့နားလည်လောက်မှာပါနော်နားတယ်တယ်မို့လားသဘောပေါက်တယ်မို့လားဘုန်းကြီးဟောတယ်လို့သဘောပေါက်တာလားကိုပေါက်ချင်တယ်လို့ပေါက်လားဒီဘကူပေါက်ချင်လို့ပေါက်ရင်မပြီးဘူးမပေါက်ဖ ೇನೆ ငုတ်တို့ထိုင်နေတာလည်းဆိုင်တော့တော်တယ်အခုတော့သဘောပေါက်တယ်မလားပြီးလားဟေးအမေနေရဝင်ယူကြပါဆိုသိပြီအိမ်ပြန်ရောက်အမေဖဲဖဲအဲ့နေရသမီးအိမ်နေအမေတတိယဦးနဲ့အောက်ဆင်းအိမ်အလုံးမဟုတ်ဘူးအလုံးအနာတပင်တတိကြီးကလည်းသောတာပန်ဝိတ္တကကျောင်းမကြီးကလည်းသောတာပန်အံ့စရာကောင်းလိုက်တာဒီဝန်နဲ့နေတိုင်းနေတိုင်းနေအိမ်မှာ
ตังกะ2000ตังกะบะละตังกะ2000ซ้องกัดดิไอ้มาตังกะ2000ซ้องกัดพะยันเด็ดแท้กันตังกะรอดิดิหลอกมีไม่ตั่วหน่ายอ๋อเมียนโลน2000กูไอ้มานับบ้านหลอกกัดหินกูอลนจีญูผู้ก้องดิหุล่ะไอ้มาตังกะนับบ้านหลอกซ้องกัดกะล่ะ ตาตาเนี่ยจုံลงกวยไอ้มันนี่ไรนับบ้านนับบ้านซ้องกัดดาล่ะซ้องลองน่ะซ้องลองน่ะเนี่ยซ้องกัดดาเนี่ยไปหาบาฮีอ่ะเนี่ยดาเนี่ยบาไปลงมั้ยก้องนี่ตดๆก้องเนี่ยใส่ผิดต่อมั้ยอนาตวะผิดต่อมั้ยวิตาคาไม่เปล่าจริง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 จริ
ကိုယ်နိုင်တော့တပားပဲကက်ကြည့်သမားတို့တော့မပင်နဲ့မအောင်တချို့ရှိပါလေပင်ကိုဓာတ်ခံကိုပါရမီပါလို့ပဲလားဆယ်လုံးတမန်ကောင်းနဲ့မိဝဲမိလို့ပဲလားမသိနေတိုင်းနေတိုင်းတန်ခါဆုံးခံကြရှင်ဘုရားဒီမှာရာဟုလေးဖျက်ဒီမှာမောဟင်္ဂလေးဖျက်တနေ့တစ်မျိုးတနေ့တစ်မျိုးမယိုးရောင်ဒါလေးဖုံးပြီးမှဆက်ဆုံးခံကြပါဗျာ ဒါမှမဟုတ်ရင်အိုးအယုံဆုံးလေးတော့တပည့်တော်အိမ်မှာဖုံးမှပြအမြဲတမ်းကိုဆုံးကပ်နေတဲ့လူတွေတပုတ်ဆုံးလောင်းလိုက်တာမဟုတ်ဘူးဒီပြောလို့တော့ပြောတာပါဝိသံခါလို့တော့ဖြစ်ချင်ပါတယ်2000ကြီးတော့လွယ်လားရှင်ပြ2000လေးလူနိုင်တာပေါ့ဒါမှမဟုတ်ဘာလို့လဲဝိသံခါမတွေးဘူးကွယ် ဣဒ္ဓနန္ဒတိပစ္စနန္ဒတိကရပုံညောဥပယထနန္ဒတိပုံညာမေကတံတိနန္ဒတိဘေယောနန္ဒတိသူကတိန်ကတော်ဝန္တာတယ်ဝန္တာနေတာကုသိုလ်လုံရလုံနေရလို့ကိုဘာဖြစ်တာလဲဝန္တာနေတာဝန္တာနေတာကုသိုလ်လုံလို့ကတော့ဝန္တာလဲဆိုရင်ကုသိုလ်လုံနေတော့လဲဝန္တာရသည်ကုသိုလ်ကအကျိုးပေးလို့ကောင်းကျိုးချမ်းသာတွေရရင်လဲဝန္တာရတယ်ဘာပဲဆက်မှာမလို့ လုံးကြည့်ပါတချို့ကကြီးကြီးတယ်ပတ်စံမရှိပဲဗာနဲ့သွားလူမလဲတော့ခောက်ပြီးတော့အောင်ရပါရပြောမွေးတော့ငါအထုတ်ပိုက်တာလို့လားပြောပါဦးလက်ထဲမှာမက်စီလေးပါလာလားမပါဘူးပါဇက်ထဲမှာတော့ပါဇက်ထဲထည့်ပေးလိုက်တာပဲပါလာလားဘာလို့ဘာလို့ပါဇက်ထဲတမတ်ထည့်တာလဲသိလားနောင်ဘဝပါမှာသွားမှန်သိအောင်လို့ထည့်ပေးတာ နေတိုင်းရေးလေးဖြစ်တော့ဟင်းကိုဘွားကိုပြန်ဒီငါဘယ်တော့မှသေးတာအဲ့တော့ငါပါဇက်ထဲပါပါတယ်တမတ်အခုဘယ်ရောက်တာမြို့များချမိလာမသိအေးတရားကျင့်တတ်အောင်ပြောနေတာပါအနာတဘင်းတထေးကြီးရဲ့အိမ်မှလည်းတန်ခါနှစ်ထောင်ဝိသံခံကျောင်းမကြီးရဲ့အိမ်မှလည်းတန်ခါနှစ်ထောင်အမြဲဆုံးခံကြွားပြီးတော့ဆုံးဖုံးပေးကြတာ ตั้งกันน่ะท่องชื่อดิวันนี้ดิเปลี่ยนท่าล่ะบ่แต่เองก็ตั่วจีนะอะตะหลอกมันนายเนาะบ่าวลุบก่อนชื่อเนี่ยตะบี้เราโดมาอ้าเราเป็นน่ะลุบมาเลยจีซั้นใส่ดันวิธังขันเจ้ามั่นดิอนาตะบินตะเทจีโกจี้ได้ซ้ํามาทุกข์ทุกข์ทั้งนั้นตูรุณีบงไทมงนี้เนเน่เปล่าจีนดิตางุฐิปีมาพะย้าได้ชื่อดิกวยเตย้าได้ชื่อดิตางานได้ชื่อดิพะย้าอุชื่อดิตางานเราดิตะรินทั้งนี้ တလောက်တရာတရားအားကောင်းတဲ့ပုံကိုယ်တွေကလည်းအများကြီးအဲ့ဒါလို့ဆိုတော့အလူပွဲအနေနဲ့ဘဲပြတ်မှာတော့ဘုရားမှုရှိတဲ့တန်ဃာတော်တွေဖြစ်ဖြစ်ဘုရားမပါဘဲနဲ့တန်ဃာတော်တွေကြီးပဲဖြစ်ဖြစ်အိုးသူတို့လောကထုံးစံအတက်ကျွေးကြမွေးကြလူကြတန်းကြတာပဲဖြစ်ဖြစ်ဒါပေမဲ့သာသနာတော်နဲ့ဆက်တဲ့အလူပွဲတိုင်းအလူပွဲတိုင်းသူတို့အလူကျင်းပါတော်မယ်ဆိုရင်အလူရဲ့ရွေးတဲ့အခါမှာ ဘုရားရှင်ကိုတော်မြတ်ကြီးနဲ့တန်ခါတော်တွေအားလာသွားမမေးရနဲ့ဘုသူ့မေးရလဲဆိုအနာတပိတ်အရင်မေးတယ်ဝိသံခံအရင်မေးတယ်ဥဥတိုင်ဥပေါ့ကိုကြီးတိုင်ကိုကြီးပေါ့အတော်အတော်တိုင်အတော်ပေါ့အဖွားတိုင်အဖွားပေါ့အမအမတိုင်အမပေါ့မာကြီးအမကြီးအဲ့ဒီရည်လေးများအားလာအကိုကြီးအဲ့ဒီရည်လေးများအား
မအားဘူးဆိုရင်တို့အလူမလုပ်သေးဖယားလက်ထက်ကအလူလူနဲ့အခါမှာဗိသိက်တွေဆိုင်နေအားရရဲ့မဟုတ်ဘူးဘယ်သူအားမလို့အနာတပိန်တို့ဝိသံခါတို့အားမလို့ဒါတကယ်လို့များတို့အလူမအားလို့အလူရက်ကိုကိုယ့်ဟာကိုကျင်းပလိုက်သေးရှိတော့လာကြတဲ့သူတွေကမေးပြီဟဲ့နင်တို့အလူနာတပိန်တစ်ထည်ကြီးလာလားလာဘူး နင်တို့အလူဝိသံခါကျောင်းမကြီးလာလာမအားလို့မလာဘူးတဲ့တသိန်းနဲ့ဒင်းကားတွေကုံအောင်လို့လူစမ်းပါစေထမရေချောင်းစီဘုံတီးပြီးလူစမ်းပါစေအလူမမြောက်ဘူးလို့ပြောကြသည်ဟုတ်လားဘသူပါမအလူမြောက်အနာတပိန်တစ်ထည်ကြီးတို့ဝိသံခါကျောင်းမကြီးတို့ပါမအလူမြောက်တာတဲ့ဟုတ်လား အိုးတရားနံပရိသတ်အပေါင်းသူတော်ကောင်းတို့နေရာလေးတော့ယူစီချင်းသည်အနာရဘိန်တထေးကြီးရဲ့နေရာနေကြီးလိုက်စမ်းမှာဝိသကံချောင်းမကြီးရဲ့နေကြီးလိုက်စမ်းမှာသူတို့နေရာတွေနေကြီးကိုလာမဒီအလူကဝန်တာကလားအလူလုပ်တယ်ကိုမဖိတ်ရမချင်းကိုသူတို့စိတ်မရရှာမာကြီးရဲ့အမကြီးလာပါအမကြီးဝိုင်းကူပါဦးအမကြီးနည်းနည်းပြောပြပါဦးအကိုကြီးအကိုကြီးလာပါအကိုကြီးပြောပြပါဦးဘယ်လိုလုပ်ရမလဲအလူ ခုခေတ်ခါလဲရှိတာပါပဲအဲအဲ့လိုပုံကမျိုးရှိတယ်လို့ခုခေတ်ခါမှာလဲသူ့မဖိတ်ဘူးမဖိတ်ပါနဲ့ဟဲ့သူလာရင်ပြဿနာရှုံလုံးလို့ဟုတ်လားဟာအဲ့ဒီဥမတော်ပြီးတော်ပြီးအမလီဘာမှန်းကိုမသိဘူးသူလာရင်ဖယံတရားတန်ကသာသနာနဲ့ဆက်တဲ့အကြောင်းမပြောဘူးအိမ်ရှိထိုင်ပြီးတော့လေဘာတွေမှန်းမသိဘူးပြောတာအလူနဲ့မဆိုင်တာတွေပြောတာမဖိတ်တာကောင်းဟဲ့ ညနေစဉ်းစားပါမိမိကနေရာတိုင်းအတုံးကြတဲ့လူဖြစ်ပလားကိုမပိုင်အေးရောဆိုတဲ့အဆင့်ရောက်နေသလားဒီဘောကိုညင်ကုန်ဘယ်လိုညင်လားဟမ်ဘာလို့ညင်တာတော့အနာတပိန်တထေးကြီးတို့ဝိသခံကျောင်းမကြီးတို့ပွဲတိုင်းကြော်သည်သူတို့မပိုင်ရင်မပြီလူတိုင်းကမျောသည်ဟုတ်လား ဘာလို့လဲသူကဘာဖြစ်ပြီးသားအော်တော့တဲ့ဘန်ဆိုအဲ့လိုပဲပေါ့အံစီဟာကောင်းတာအံစီဟာကောင်းတာဒီလူတွေနားလဲတဲ့စကားနဲ့ပြောမယ်သီလရှိပြီတမာတိရှိပြီပညာရှိပြီသီလဆိုတာတခြားမထင်နဲ့ကိုယ့်အကူနေတတ်ထိုင်တတ်တာသီလတမာတိဆိုတာတခြားမထင်နဲ့သူများတွေနဲ့နေတတ်ထိုင်တတ်တာတမာတိ ဟုတ်လားသီလဆိုတာကိုယ့်ကိုယ်နေတတ်ထိုင်တတ်တာတမာတိဆိုတာသူများတွေနဲ့နေတတ်ထိုင်တယ်ဒီလူတွေတင့်တော်တဲ့စကလုံးကိုရွေးပြောတာအမှန်သီလဆိုတာသီလရှိတဲ့ပုဂ္ဂိုလ်ကကိုယ့်ကိုယ်စိတ်ဆင်းရဲစရာမရှိတော့တမာတိရှိတဲ့သူကကိုယ့်ကြောင့်သူများစိတ်ဆင်းရဲစရာမရှိဘူးဘောပေါ်ပါနဲ့အနာတပိဝိသံခံလို့ရဲ့သီလပုထုဇဉ်သီလထက်ပါလေ သီလဆိုတာကိုနေတတ်ထိုင်တတ်တာကိုအချိုးမကြတာမဟုတ်တော့ဘူးကိုနေတတ်ထိုင်တတ်ပါသည်သီလဆိုတာကိုနေတတ်ထိုင်တတ်သည်ကိုအချိုးကြသည်တမာတိဆိုတာသူများတွေနဲ့နေတတ်ထိုင်တတ်သည်သူများတွေအချိုးမကြလေနေတတ်ထိုင်တတ်သည်တချို့ကကိုသီလတော့ရှိတယ်သူများတွေအချိုးမကြရင်အမလီဘက်ကနေပါလို့လိုက် ပြောတယ်အဲတမာတိမရှိဘူးပေါ့ဒါအရေးကြီးတယ်နော်တရားကျင့်နေဆိုတာသီလရင်တမာတိရင်ပညာဆိုတာသူ့ဘက်ကိုယ့်ဘက်ကြီးတတ်သည်ပညာရှိတဲ့ပုဂ္ဂိုလ်များဟာအမြဲတမ်းသူ့ဘက်ကိုယ့်ဘက်ကြီးတတ်ကိုမဟုတ်တော့မြင်နေတာစဉ်းစားတိုင်းစဉ်းစားတိုင်းသူ့ဘက်ကိုယ့်ဘက်ပြောတိုင်းပြောတိုင်းသူ့ဘက်ကိုယ့်ဘက်လုံတိုင်းကြိုင်တိုင်း သူ့ဘက်ကိုယ်ပဲကိုပြောခြင်းနဲ့စကားလက်ကနဲ့မပြောဘူးဟိပညာရှိတဲ့သူကကိုလုပ်ခြင်းနဲ့အလုပ်ကိုပညာရှိတဲ့သူကဖြတ်ကနဲ့မလုပ်လိုက်ဘူးဟိတကယ်ပညာရှိတဲ့သူကဖြတ်ကနဲ့လုပ်အောင်တော့ဖြတ်ကနဲ့ပြောလိုက်အောင်တော့ဘာပါပြီးမှလုပ်တာပညာဘာပါပြီးမှပြောတာပညာဘာပါပြီးမှစိတ်ကူးတာပညာဘလို့ပညာပါတာလဲအမြဲတမ်းသူ့ဘက်ကိုယ်ပဲကြည်သည်သူ့ဘက်ကိုယ်ပဲမြင်တယ်တကယ်ပညာရှိသ
hey, go to do biolo do. Not do the little biolo go. Parama go like be massiari, shoesiari, mulurogui. I was not black, I was not the matta diaza. D. Amyeda, Nalong doing needed. D. Amyeda, she needed. D. Nan and Nalong doing with the Marina and Nalong doing with Pinyan and Nalong doing with Gule gong on needed. Dumiale, Dumiagule gong on miene. Do you go your a juicy on Napello? Nini. Nash of Golam. Don't let him look at him. ตะบีมุลินเตยสังฆาญาณเนี่ยเสร็จตะบวยแล้วพอออกมาเปลี่ยนเปลี่ยวมั้ยกูมาตีลาชื่อยะล่ะปานาติบาตะอะเดนาดานะสอดดีได้ตีลากูเปล่าน่ะมุกูเอตะหลอกกะเลดินปี้น่ะมุกูตีลากูกูๆๆๆเฮ้อะเป็ดไม่ใช่หรอกกูๆๆนาเลยล่ะกูๆๆอาจารย์ปุ๊กนี่สึกชันน่ะ กูตมาดิชื่อตระสรุปตุนยาอาจารย์อยู่ไปแล้วบาเพิ่นสึกชันน่ะแหละกูๆๆแลเตะแหละตุนยาเนี่ยแหละเตะแหละตะชู่เนี่ยกูๆๆร้องหุล่ะที่เตยน่ะแหละแท้ป่าล่ะกูๆๆร้องดีก้องอ่าแล้วแม้กูๆไม่เตะไปไม่ตัวเสียอี้ผิดนี่แหละตัวหลูจี้ผิดนี่แหละตีละสรังเอ้อตมาดิสรังเอ้อปัญญาสรังเอ้อ ตีละตมาธิปัญญาရှိတဲ့သူတီလာတရားတမာတိတရားပညာတရားရှိတဲ့လို့ခေါ်ဒီတရားရှိတဲ့သူတရားရှိတဲ့သူဆိုတာအိမ်မှာနေသလားရရေးရွာရေးလုတ်သလားလို့ညံနေစဉ်းစားသဘောပေါက်လားမသိဘူးလူတွေထင်းနေတာကတရားရှိတဲ့သူဆိုတာဘယ်လိုဟာမျိုးအောင်မေးလဲငုတ်တုတ်ကြီးကိုထိုင်ပြီးမလုတ်တာကိုတရားရှိတဲ့သူလို့ထင်းနေကြတာကွယ် အဲ့ဒါယဟန်တော်တွေအတွက်ယဟန်တော်တွေအတွက်တိုးထဲမှာတွားပြီးတော့အထုတ်ချင်းထုတ်ကြအနာတပိန်တထေးကြီးဝိသာခံเจ้าမကြီးရံရေးရွာရေးလိုက်ပြီးတော့ဆောင်ရွက်နေသည်သူတို့မပိုင်သူတို့မပိုင်မပြီးတော့သူတို့ကအလူလူတဲ့ကုသိုလ်လုပ်တဲ့အဝိုင်းလုပ်ပြီးတဲ့အဲ့ဒီမှာထောင်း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 လောက်တာမဟုတ်ဘူးဘာလို့သူတို့မပိုင်မပြီးတာလဲဆိုရင်ဟောဒီပုဂ္ဂိုလ်ကြီးတွေဟောဒီပုဂ္ဂိုလ်ကြီးတွေ
သည်ရုစိန်စာအနုစဝိကကံမင်းစာအတိဝိယဇာနာတိတဲ့ဒီပုဂ္ဂိုလ်မြတ်ကြီးတဲ့ပုဂ္ဂိုလ်မြတ်လို့ပြောနေမှာပေါ့သောတာပန်ဖြစ်တာလူတွေသောတာပန်ဖြစ်တာတယ်ဆိုတော့ချီးမွမ်းစရာမို့ဟောဒီပုဂ္ဂိုလ်မြတ်ကြီးပုဂ္ဂိုလ်မြတ်ကြီးအနာတပိဝိတာခါတို့ကအနာတပိလိုဝိတာခါတို့လိုပုဂ္ဂိုလ်တွေကဖယံအမှုရှိတဲ့တန်ခါတော်တွေကိုပြုစုလုပ်ကျွေးတဲ့အခါမှာတန်ခါတော်တွေရဲ့အလိုကိုလည်းသိတယ်တန်ခါတော်တွေနဲ့လျောက်ပတ်သင့်တော်တဲ့အဆက်မှုကိုလည်းသိတယ်တဲ့ဘလောက်ထိသိတော့အတိဝိယအလုံးကိုသိတာလေကဲအဲ့ဒါပဆန့်ရှိလို့နေရာတကာပါတာလားပဆန့်ရှိလို့နေရာတကာပါတာလားလုတ်တက်ကင်တယ်လို့ဟုတ်လားလုတ်တက်ကင်ရလို့အာအဆာအဆာဆာနဲ့အိုးဒီဒီပုဂ္ဂိုလ်မြတ်ကြီးတွေကစီမံတဲ့အလူဆိုရင်တန်ခါတော့အရှင်မြတ်တွေကစိတ်ဓာတ်ဘံနဲ့မြန်မာလူပဲပြောလိုက်ကြပါဘူးပါဠိလိုစိတ်တိုင်းကြဖို့ဖုံးပေးသုံးဆောင်တော်မူနိုင်ရတယ်လေဒီပုဂ္ဂိုလ်နှစ်ဦးသာမစီစဉ်ကြံတဲ့လူစီစဉ်တော့စိတ်တိုင်းကိုဒါပေမဲ့ဆရာတော်တန်ခါတော်တွေပြောမလားမပြောဘူးသိသွားလားအနာတပင်တို့ဝိတာခါတို့အကြောင်းဒီမှာသူတို့နေရာမယူချင်ဘူးလားတန်ခါတော်တွေရဲ့အလိုသိပလားတန်ခါတော်တွေနေရာအဆက်တဲ့အမှုကိစ္စတွေကိုသိပလားအဲ့ဒါတွေသိမှရမှာဒါပေမဲ့လူတိုင်းတော့သိဖို့ဘာလို့မလွယ်ရမှာလို့ကိုလိုက်ကျင့်သိတာပဲအောင်မှာမလွယ်ဘူးလို့အဲဒီနေရာမှာဒီလေးချာချာစဉ်းစားကြည့်အနာတပိတို့ဝိတာခါတို့ဆိုတာတကယ်တရားရှိတဲ့သူတွေတရားရှိတဲ့သူတွေဆိုတာခုခိခုခါဒီလူတရားရှိတယ်လို့ပြောရတော့အောင်ခုလိုလုံနေတဲ့သူမှကိုတရားရှိနေတယ်ထင်တာဆိုရင်
มันมันมันตรวจจีดิห่มล่ะจ้องกันกูอเมยตั้วนี่ล่ะลุมูยี้ดิลุ้มนี่ล่ะลุมูยี้ดิลุ้มนี่ล่ะจ้องกันเนี่ยอคาตึนเนี่ยเฉยตั้วล่ะตะชู่ก็ดีขึ้นดีคามาเตยอาถุโลเตยยาบีโซยิไอ้ดิกฤษะดิงาเนี่ยไม่ใส่ปลุกจ้องเสียกองเนี่ยอมาจีดิเลยดูเปียตะบี้ดอโลสะไรเนี่ยไม่ดูเปีย ဘာဖြစ်လို့တပည့်တော်ကိုယ့်ဟာကိုယ်ပဲတရားအားထုတ်ချင်တာဘသူနဲ့မှမပြောချင်ဘူးဘသူနဲ့မှမဆက်ဆံဘူးအမလီသူများနဲ့ဆက်ဆံပြောရင်တပည့်တော်တို့တမာတိတွေကိုယ့်ဟာကိုယ်အချိုးမကြမကြဘူးသူ့တမာတိပြက်နေတဲ့ပြက်เสียတမာတိအစိုးကြီးကလေးကဘာမရှိတာပြောပြီးတော့ဒီနာဆိုတာဘာလဲကိုယ့်ဟာကိုယ်အဆင်ပြေတယ်တမာတိဆိုတာသူများနဲ့အဆင်ပြေတယ် ဒီပုဂ္ဂိုလ်မြတ်ကြီးရဲ့တိလသမာဓိပညာဟာအဲ့လောက်ထိအဆင်ပြေလို့အဲ့ထက်ဝင်လုံနိုင်တာပေါ့ပညာကြတော့သူ့ဘက်ကိုယ့်ဘက်ကြည့်ပြီးအိမ်ကလုတ်တက်ကင်တက်တဲ့သူရှိရင်အတန်လေးပဲပါဇက်နဲ့ပြောသည်လုတ်တက်ကင်တက်မရှိရင်ပါဇက်နဲ့လည်းပြောသည်လက်နဲ့လည်းဝင်လုရသည်ကိုယ်ဝင်လုရတယ်ကိုယ်အနာရဘိသထေကြီးတို့ဝိသကကြောင်းမကြီးတို့အကြောင်းငါဗီဒီယိုတောင်ရိုက်ခိုင်းနေတာနားလေတဲ့သ
ဘာပဲသူတို့ကရိုက်ကြလို့ဆိုငုတ်တုတ်ထိုင်တာကြီးတွေပဲရိုက်ပြပြပလုတ်ကြောက်စရာကောင်းလို့အဲ့ဒါကိုသာသနာပြုတဲ့ထင်းနေကြတာတကယ်ဒီမှာတရားရှိတဲ့သောတာပန်ကြီးလူတော်တွေပါလို့နေနေတာအဲ့ဒါမျိုးကြတော့တရားရှိတယ်မထင်တွေးပြီးတီးပြီးတို့ရှိပါတယ်ကြည်ပါတယ်တခါလာဒီလိုလုံနေမှာပဲတရားရှိတာလေအဲ့ဒါတရားရှိတာလားတရားအားထုတ်လားဟမ်တရားရှိနာလားတရားအားထုတ်နာလား တရားအထုတ်တယ်ဆိုတာကရှိလို့အထုတ်တာလားမရှိသေးလို့အထုတ်တာလားခက်ထုတ်ကြထုတ်ကြတော့ပေါ့ပြီအော်အဲ့လိုလုံတာမရှိသေးလို့အေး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 ဟုတ်ပြီဟုတ်ပြီသူတို့ပြောတာတို့ကတော့မပြောဘူးတကယ်တရားရှိတဲ့ပုဂ္ဂိုလ်တွေအဲ့လိုနေတယ်ဆိုတာဖရတ်တမဘဝင်စားတာသူတို့ပြောတာနော်အေးနောက်တီဗီတို့ဟောတာကြည့်တဲ့သူတွေနော်အဲ့ဒါသူတို့ပြောတာတို့ပြောတာမဟုတ် ဒီနားရှိပါသည်တမန်လေးရှိပါသည်ပညာရှိပါသည်လူရေးတမ်းရေးလက်မနေပါကိုကိုတိုင်းနဲ့လူသည်သူများလူတာကိုလည်းကိုသည်ကိုရဝဆတ်တွေဆောင်ရွက်သည်ဟုတ်လားအနာတပိတ္ထေကြီးလူတယ်မို့လားဝိသကကြောင့်မှလူတယ်မို့လားဘာလူတာတုံးမေးဘာဖြစ်ဖြစ်လူတဲ့အဆတ်ရူစိန်စအနုစဝိကကံမင်းစာတန်ဃာတော်တွေနှစ်သက်တဲ့ပစ္စည်းကိုလေ လူတဲ့အဆက်တဲ့ပစ္စည်းကိုလည်းလူအဲ့ဒါလေးတအားရတာရှိတာဆိုတော့ပြောလိုက်တဲ့စကားတစ်ခုပြန်တော့တို့အမေပတ်တူကအညာညာဖုန်ကြီးတို့ကသူစာတန်းတင်ဖို့သုံးခုနာမည်ပေးရမလားဆွေးနွေးရင်းပြောရင်းတို့ရတမာတိအကြောင်းမေးရေးချင်ဟာကောင်းတာပေါ့လို့တို့များကိုယ်တိုင်မဲ့တို့အဲ့ဒါပြန်ပြီးတော့တော့စာတန်းဆောင်ပေးတဲ့ဘွဲ့ရေးချင်တာ အရှင်ဘုရားရင်းတော့ကောင်းတာပေါ့လို့လိုတာတပည့်တော်ပြောပြီးမိဟုတ်တယ်ဗျာတပည့်တော်တခုလေးမေးချင်လို့ကဲမေးကွာအရှင်ဘုရားတဲ့ဒီအနုဒတိ 6 ပါးတည်တယ်နော်အနုဒတိ 6 ပါးဗုဒ္ဓအနုဒတိဓမ္မအနုဒတိသံဃာအနုဒတိသီလအနုဒတိစာဂအနုဒတိဒေဝတာအနုဒတိ ဒီအနုပတိတွေဟာစဉ်းစားပြီးနေတဲ့အခါမှာစဉ်းစားပြီးနေတဲ့အခါမှာတမာတိရှိတယ်လို့ပြောပါတယ်ဗျာတဲ့အေးဟုတ်တယ်နားထောင်လို့သိသေးချာချာနိုင်ငံများကဘုရားဘာသာလာတင်တဲ့ဘုန်းကြီးမေးဖို့ဖခင်အကြောင်းစဉ်းစားတယ်တရားအကြောင်းစဉ်းစားတယ်သံဃာအကြောင်းစဉ်းစားတယ်သီလအကြောင်းစဉ်းစားတယ်အလူအကြောင်းစဉ်းစားတယ်နောက်တရားတရားရှိတဲ့သူတွေအကြောင်း စဉ်းစားဟုတ်တယ်နော်အဲ့ဒါလို့စဉ်းစားရင်တမာတိရှိတယ်လို့ပြောပါတယ်ဗျာအေးဟုတ်တယ်မဟုတ်ဘူးလားခိုင်ဟုတ်တယ်ဆရာတော်တပည့်တော်စဉ်းစားကြည့်နေတယ်တဲ့သူကဒီစဉ်းစားနေတုန်းတော့တမာတိရှိတယ်ဆိုရင်ဒီစဉ်းစားတာလည်းကုသိုလ်ပဲလေကုသိုလ်ကိုစဉ်းစားလို့တမာတိရှိတယ်ဆိုရင်အဲ့ဒီကုသိုလ်လုပ်တော့ရောတမာတိမရှိဘူးလားအိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ပေါ့ပေါ့တန်တန်မတွက်နဲ့
တာအဲ့ဒီကလေးတွေ
တို့ပြောတဲ့တရားစကားတွေကိုနားရဝင်ပြီးတော့သူ့မှာစဉ်းစားဉာဏ်ပေါ်ပြီးမေးပြီးလူတန်းကိုကိုလူတန်းကိုပြန်စဉ်းစားရင်ဘာရှိသည်လူနေတုံးရောတမာတိမရှိဘူးလားပူရှိရမှာပေါ့ဗျာတဲ့အဲ့ဒီမေကွန်းခက်နေကြတာကအစွဲကြီးစွဲနေကြတာကလူရင်းကိုနိဗ္ဗာန်မရောက်ဘူးထင်တာလူနေတုံးကိုတမာတိမရှိဘူးလို့ယူဆကြတာဟိုလိုလုံးမတမာတိဒီလိုလုံးမတမာတိလူကြီးစရာကောင်းနေပြီဟုတ်လားဖယားကုံကိုမျက်စိမိတ်ပြီးစဉ်းစားမှတမာတိရှိနေတာလားဖယားကိုမျက်ဝါးထင်နေလက်အုပ်ချီရှိခိုးနေတော့တမာတိရှိတာလားဖယားရှိခိုးတော့ကိုတမာတိရှိတယ်လို့ဘယ်သူမှမတွေ့ဖယားကုံဗုဒ္ဓနုတ္တိပွားမှာဗုဒ္ဓဘုဒ္ဓဆိုးနေမှပဲတမာတိဖြစ်တယ်လို့ဖြစ်နေတယ်အန်စရာကောင်းကွယ်ဗုဒ္ဓဘာသာနိုင်ငံဗုဒ္ဓဘာသာထေရဝါဒဗုဒ္ဓဘာသာအထွန်းအားဆုံးနိုင်ငံကနိုင်ငံသူနိုင်ငံသားတွေကဒါမျိုးမစင်စားဘူးကဲလူကောင်းကြီးငြိမ်းနေမှာပဲတမာတိမှန်မှန်ဖျားနေပြီးနေကြတာမိမိနိုင်ငံညာသားကတို့တာလူကောင်းကြီးထိုင်တာငြိမ်းနေတာဟာတမာတိပေါ့ကွာလို့ပြောရင်အချက်ကွဲပြီတို့တက္ကသိုလ်နာမည်ပြက်ပြီဟောဘာလို့ငြိမ်းကုန်မားလို့ဒါပေမဲ့ကိုကလည်းကုလူတွေမားပြီပဲငါတို့နိုင်ငံလူတွေကမားနေတယ်ကွာလို့ပြောပါဦးတိတ်ခါကြမှာပေါ့ဒါပေမဲ့တခုတော့ရှိတယ်ကွာကိုလူပြီးတာပြန်စဉ်းစားတာကတမာတိရှိတယ်ဆိုမင်းလည်းလက်ခံတယ်ငါလည်းလက်ခံတယ်အခုလူနေတော့တမာတိပိုရှိရမှာပေါ့ဖះလို့ပြောတော့နည်းနည်းမရှိတဲ့ဘက်ကငါပြောမယ်ဆန်တော့ပြောဖះလေလူချင်းနဲ့ပစ္စည်းအလူကံပုပ်ကိုလူချင်းမလူချင်းစိတ်တွေရှုပ်နေလို့ကိုတမာတိမရှိဟုတ်လားလူပြီးတဲ့အချိန်ကျတော့ဒါလေးလူပြီးတာလေးကိုပြန်တွေးပြီးတော့မလုပ်နေတာရှင်းလားခုပြောတာလူပြီးတဲ့အချိန်ရဲ့လူနေတုန်းရဲ့ဘယ်အချိန်ကပိုတမာတိရှိမလဲဟမ်လူပြီးတဲ့အချိန်ကျမှပြန်စဉ်းစားလို့တမာတိရှိတာလူညံ့လူနေတုံးကိုပဲတမာတိရှိရမှာဘာမဟုတ်တာတွေဝင်ရှုပ်နေလို့ကိုယ်တမာတိပျောက်တာအလူကံပုဂ္ဂိုလ်ပေါ်မူတည်ပြီးဟိုလိုလိုဒီလိုလိုတမာတိပျောက်ကုန်ပြီလူပဲဝတ္ထုပစ္စည်းပေါ်မူတည်ပြီးတော့ဟိုလိုလိုဒီလိုလိုလောက်တန်တဲ့တမာတိတွေပျောက်ကုန်ပြီကိုယ်စိတ်ကိုယ်ကမအေးလို့တမာတိတွေသေးသေးချာချာစဉ်းစားကြည့် तू ပြောတာမှန်နေတကယ်လူရင်းနဲ့သောတာပန်ဖြစ်သွားတဲ့ပုံကိုယ်တွေမရည်တွက်နိုင်ကိုမလူတတ်တဲ့ကိုမလူဘူးတဲ့ကိုကိုတမာတိရှိတယ်လို့မထင်လို့လူတာကိုပေါ့ပေါ့ဆဆလှုပ်လူနေချမ်းလို့တာကိုတမာတိမရတာအန္တရာယ်မတူဘူးလူတွေထင်နေကြတာကဝိတက်ကံဝိสารပီတိဒုက္ခဧကကရံเอกกะระอายุทุกข์ကိုစိတ်ရောက်มาตมาติရှင်นี่ရှိတယ်ထင်နေကြတာလာလာမှမဆိုင်ဒါကဘယ်ကပြောတဲ့စကားတော့ဆိုတော့อภิธรรมอัฏฐกะระณตันฏกะระဆရာมาပြောတဲ့စကားวิตกะวิสารปิติทุกข์เอกกะระปาลีတော်เล่มมาแล้วป่าบาได้ดิเอกกะระကိုဖွင့်มองဖွင့်นี่อายจิอายุทุกข์เด้ကိုစိတ်ရောက်တယ်လို့ပြောရအောင်เบสိတ်ဖြစ်ဖြစ်อายุทุกข์เด้ရောက်တာပဲဒါပေမဲ့ပါဠိတော်ကြီးတခုရွတ်ပြမယ်တမာတိဆိုတာကိုသိအောင်တော့တော့ဆိုတာဘာသူဖြစ်ဖြစ်ပေါ့တော့တရားအထုတ်တဲ့ပုဂ္ဂိုလ်ဒီတမာတိရှိခြင်းတဲ့ပုဂ္ဂိုလ်ဒီဇန်တမာတိကိုပဲပြောဦးမယ်ဉာဏ်တမာတိခဏထားလိုက်အောင်တော့ဝိဝိစေဝကာမေဟိဝိဝိစအကုတလေဟိဓမ္မေဟိတံဝိတကံတံဝိစာရံပိတိဒုက္ခံပထမံဇန္နံဥပတံပိစဝိဟရတိအဲ့ဒါပရမဇန်ရပရမဇန်ရတဲ့ပုဂ္ဂိုလ်ဟာတမာတိမရှိဘူးလားရှိတမာတိဆိုတာဘာလဲလို့မေးရင်ဝိဝိစေဝကာမေဟိကာမကာမေသနာနိဝရဏကာမဂုံအာယုန်တွေကနေလွတ်နေရင်အဲ့ဒါတမာတိဟုတ်မလားဒီနေရာမှာဧကဂရဟဆိုတာရဲ့အဓိပ္ပာယ်ကဟိုလိုမဟုတ်ဘူးကွယ်ဝိဝိစေဝကာမေဟိကာမကိလေသာကာမေသနာနိဝရဏဝတ္ထုအာယုံကာမဂုံတွေကိုလွတ်နေရင်အဲ့ဒါဘာလဲတမာတိ
วิเวกเสวังกามิหิวิเวกสะอกุตตะเลหิธัมเมหิอกุโตเตยาทุกะนิบาผิดนิบิลွတ်นิบิเอ้อดาดีวิเตหังกามวัตถุกามกิเลสากามอายุงะนิลွတ်นิเดดีวิเตหังอกุโตกิเลสาอกุโตผิดสิเดกิเลสาอกุโตอายุงะนิลွတ်นิเดสวยเอ้อน่ะบาชิดาเด้ ခဏခဏပြောခဲ့တဲ့ဒီပလင်မော်ကနေပြီးတော့ပဲအနာပိစ္စာအစအပြာဘာတော့စတမာတိအပိစ္စာပြာဘာဒါမရှိရင်တမာတိကိုယ်အိကကရာဆိုတဲ့အာယုံတစ်ခုကိုမဟုတ်ဘူးနော်လှူးနေတဲ့ပုဂ္ဂိုလ်ဒီလှူတဲ့ပစ္စည်းတဲ့အာယုံရောက်ရမှာလားလူကံပုဂ္ဂိုလ်ကိုအာယုံရောက်ရမှာလားလူတဲ့စိတ်ထဲမှာအာယုံရောက်ရမှာလားလမ်းလမ်းမှာမဆိုင်လူခြင်းနဲ့စိတ်ကလေးကိုကတခါတည်းတွဲပြီးသားဒီအလူကံပုဂ္ဂိုလ်ကို
ပြေဇောင်ပြောလိုက်ရင်အကုသိုလ်စိတ်မဖြစ်ဘူးလွယ်လွယ်လေးပြောလိုက်မယ်တမာတိဆိုတာအကုသိုလ်မဖြစ်တဲ့အချိန်အကုသိုလ်မဖြစ်တဲ့အချိန်တိုင်းတမာတိဖြစ်နေတယ်ရှင်းလားခုပြောတာအကုသိုလ်မဖြစ်တဲ့အချိန်တိုင်းတမာတိဖြစ်နေတယ်ဆိုရင်ကုသိုလ်လုံးနေတဲ့အချိန်တိုင်းတမာတိဖြစ်နေတယ်အဲ့ဒါကိုမယုံအဲ့ဒါကိုမကြားဘူးအဲ့ဒါကိုလက်မခံခိုးလို့လုံးမှတမာတိထင်ပြီးတော့လုံနေတာလုံရရဲ့စ
ในคู่มาของเป็นเองยิ่งตัวของเราดีทีนี้นายอยู่ไว้คนเลยยาแต่นายอยู่ไว้คนเลยดาลีดิเทพโยชินพญาอาจารย์ก็อีซีซีมาเปลี่ยนซึ้งซ้ํามาล่ะพญาชิคโคยินเนี่ยก็ไปตมาลิชิมาล่ะพญาชิคโคได้เฉยทมิ้นโอบอดีป่วยๆสูนิดาบอดีไอ้นั้นวิเวกเสวะกามิไม่ผิดหรอกวิเวกเสวะอกุตตลิตมิไม่ผิดหรอกไอ้ตอนนี้ลานามาก็ไม่ใส่น้อกูไม่ชื่อดอกกูไอ้ที่เฉยมาตันวิตกันตันวิสารังกูวิตะโลขอได้ตัมมาติงคัปปะก็ไปย่องนี่ล่ะวิสารังโลขอได้ป้องอยู่ไล่วิตะวิสาระตัมมาติงคัปปะก็ไปย่องนี่ล่ะพญาอาจารย์แม้ย่องนี่ดิพญากုံนี่เว้ยพญาชิกุยเนี่ยย่าบาเลยเว้ยไอ้ห่าจริงตะวันป่องล่ะเปลี่ยนပြောมั้ยวิเวสิวังกามิหิวิเวสะอกุตตลิธัมเมหิวุฒุอายุกามกုံกิเลสะอกุตุอลุฏิกะลွတ်နေရင်บาญาณีบิဖြည့်လိုက်စမ်းကွယ်တမာတိရအောင်ဘလောက်တမာတိကိုထူထောင်ရမှာလဲဘလောက်ကြာကြာတမာတိရအောင်ကြိုးစားရမှာလဲအခုကုသိုလ်စဉ်းစားရင်တမာတိဖြစ်ပြီအခုကုသိုလ်ပြောရင်တမာတိဖြစ်ပြီအခုကုသိုလ်တွေလုပ်နေတမာတိဖြစ်ပြီအကုသိုလ်မစဉ်းစားရင်အကုသိုလ်မပြောရင်အကုသိုလ်မလုပ်ရင်တမာတိဖြစ်နေတာအဲ့ဒါကိုတော့လက်မခံဘူးတို့နိုင်ငံကလူတွေကလက်မခံပေးမယ်ဖခင်ပန်လိတော်ထာဂရတိကလေးတို့ကြည့်တတ်ပြီတို့ပြောပေးထားသင်ပေးထားလို့ဘလောက်ထိများပြောတော့တယ်ဆရာတော်လေဆရာတော်သင်မယ်တို့မသင်ရသေးဘူးမနေ့ကဟန်တော့ဝေထားတဲ့ထဲမှာပါတယ်ဒီနေ့ဝေတဲ့ထဲမှာတမာတိ၄မျိုးဆရာတော်ပြောတာဒါမျိုးတတိပဋ္ဌာန်အထောက်တာလေတမာတိပါနေပြီးသားပဲထားပါသူပြောတဲ့စကားတွေနဲ့တို့နဲ့ဒီလူတွေနားလည်အောင်ပြောရင်ရှုပ်သွားမှာဆိုလို့ပထမဆံရလေဆိုတာဒီဝိတက်ဝိสารာပီတိဒုက္ခเอกကရာဇံအင်္ဂါ၅ပါးနဲ့ပြည့်စုံရသည်လို့ဆိုသည်ဘာဇံအင်္ဂါ၅ပါးလဲဆိုရင်ဝိတက်ဝိสารာတံဝိတက်ကံတံဝိสารာဝိတက်ဝိสารာကြံစည်စဉ်းစားတယ်ဆိုတာဒီဝဋ္ထုအာယုံကာမဂုဏ်လာနာမမဆိုင်အကုသို့ဖြစ်เสียရည်လမ်းလမ်းမှာမဆိုင်ကုသိုလ်ဖြစ်เสียကြည့်ပဲစဉ်းစားနေရင်တမာတိရနေပြီဘလောက်ထိများပန္နိတော်ကြီးမှာဒါဘုရားရှင်ကိုတော်မြတ်ကြီးရဲ့နှုတ်တော်တွေစကားကိုပြန်ပြောပေးနေတာဝိဝိစေဝံကာမေဟိဝိဝိစအကုသလေဟိဓမေဟိဒါရှင်းသွားတာနဝိတကတဝိสารံဝိတက်နဲ့အတူဖြစ်နေဝိสารံနဲ့အတူဖြစ်နေဒီဝိတက်ကဘာလဲဒီဝိสารံကဘာလဲတမာသင်္ကပ္ပပေါ့ကုသိုလ်ကြီးပဲစဉ်းစားနေတဲ့ဝိတက်ကုသိုလ်ကြီးပဲကြံစည်နေတဲ့ဝိတက်ကုသိုလ်ကြီးပဲကြံစည်စဉ်းစားနေတဲ့ဝိတက်ဝိสารာဟုတ်လားကုသိုလ်ကြီးပဲကြံစည်စဉ်းစားနေတဲ့ဝိတက်ဝိสารာဟာဘာဝင်လာလဲဆိုတာတံဝိတက်ကတံဝိสารံဝိဝေကဇံဘာလို့ပန်လေးတွေတော့ရွတ်ပြနေရတာလဲဆိုရင်ဒ
တချို့ပုဂ္ဂိုလ်တွေကဒီကိုရောယံဟောနေတာပဲဖြစ်မှာဆိုလို့ပြောပြနေရတယ်ဘယ်တော့မှယံမဟောရဘူးပန္လိမရွတ်လည်းပဲယံမဟောရဘူးဝိဝေကဇံဝိဝေကကင်းစိတ်တာရှင်းတယ်နော်ဝိဝေကဇံကဖြစ်တာကင်းစိတ်မှုကြောင့်ဖြစ်သောပီတိဒုက္ခံနှစ်သက်မှုချမ်းသာမှုကင်းစိတ်မှုကြောင့်ဖြစ်တယ်ဘာကင်းစိတ်တာလဲကာမေသဏ္ဍနေဝရဏကိလေသာတွေကကင်းစိတ်လို့ဖြစ်လာတဲ့ပီတိဒုက္ခဘာကင်းစိတ်တာလဲအကုသို့အလုအပြောအကြံတွေကနေကင်းစိတ်လို့ဖြစ်လာတယ်ပီတိဒုက္ခအဲ့ဒီဝိဝေကဇာမေတဏိပြောမှာဆိုရင်ကာမေသဏ္ဍနေဝရဏကိလေသာအကုသို့စိတ်တဲ့ဆိုးတွေကကင်းလို့လို့ဖြစ်လာတဲ့တမာတိဇံတမာတိကြောင့်ဖြစ်တဲ့ပီတိဒုက္ခဒီဇံကဟောဇံမဟုတ်ဘူးဇာခွဲတိတိတိဇံဝိဝေကဇံကင်းစိတ်မှုကြောင့်ဖြစ်တော့အကုသို့မရှိလို့ဖြစ်တော့ရှင်းနေနမယ်အကုသို့မရှိလို့ကပုံနာလည်းမှာဝိဝေကဇံအကုသို့ကင်းတဲ့အတွက်ကြောင့်ဖြစ်တော့ပီတိဒုက္ခနှစ်သက်မှုရဲ့ချမ်းသာမှုရဲ့အကုသို့မရှိရင်နှစ်သက်မှုချမ်းသာမှုရှိပြီပေါ့ဣဒ္ဓနန္ဒတိပစ္စနန္ဒတိကတဘုံညောဥပယထနန္ဒတိကတဘုံညောပြုတ်အပ်ပြီးတော့ကုသိုလ်ရှိတဲ့ပုဂ္ဂိုလ်ကတဘုံညောပြုတ်နေတဲ့ပုဂ္ဂိုလ်ကုသိုလ်ရှိတဲ့ပုဂ္ဂိုလ်သည်ကတဘုံညောပြုတ်ပြီးတဲ့ကုသိုလ်ရှိတဲ့ပုဂ္ဂိုလ်သည်ဥပယထအခုရောနောင်ပါနန္ဒတိဝမ်းမြောက်ဝမ်းသာဖြစ်ရ၏ပိဋိဒုက္ခဖြစ်တာဒီဓမ္မပဒဂါထပါဠိတော်နဲ့ဟိုးသီလခန္ဓာဝတ်ကပါဠိတော်ကြီးနဲ့တူတူပဲစာလို့ပြောတော့နားရှုပ်ကုန်တယ်လွယ်လွယ်ပြောမယ်တမာတိဆိုတာအကုသိုလ်ဖြစ်မရှိရင်ဖြစ်တယ်ဟိကုသိုလ်လုံးနေတမာတိဆိုတာစိတ်အေးတာပဲစိတ်ကြည်တာပဲတမာတိဖြစ်မဖြစ်ကိုယ့်ဟာကိုယ်သိပါတယ်ကွယ်တမာတိအာကောင်းလေလေပီတိတွေအာကောင်းလာလေလေတမာတိအာကောင်းလေလေဒုက္ခလေအာကောင်းလာလေလေပီတိဒုက္ခတွေအာကောင်းလာတာတမာတိအာကောင်းလို့ပီတိဒုက္ခမဖြစ်သေးဘူးကုသိုလ်တော့လုံးနေတယ်ပီတိဒုက္ခမဖြစ်သေးဘူးဆိုဘာဖြစ်လဲအာနေနေသေးလို့ရှင်းဒါမြေပီတိဒုက္ခဖြစ်တာဒီတမာတိကြောင့်ဆိုရင်လူရင်းရဲ့လူပြီးရဲ့ဘယ်ဟာပီတိဖြစ်မလဲလူတွေဖြစ်နေတာကလူပြီးရင်ပီတိဖြစ်တယ်လို့ထင်နေကြတာလူနေတုန်းပိုးတော့ပီတိဖြစ်လိုက်သေးအာနာရရင်ပဲအာယဘာယဟောချင်လို့လို့လူနေတုန်းဘလို့ဝန်တာဘူးကောင်းလေဟုတ်လားလူရင်းတမာတိမရဘူးလားဒါပေမဲ့ဘာလို့မှတမာတိရမယ်စွဲနေကြတာခုလူလုံးမှပဲတမာတိရမယ်ထင်နေကြတာဒီလိုလုံးမှပဲတမာတိရမယ်ထင်နေလူရင်းနဲ့ကိုတမာတိရတယ်ကိုယ်လူရင်းနဲ့တမာတိရရင်ပီတိဒုက္ခတွေပေါ်တယ်ပီတိဒုက္ခပေါ်ရင်အိုးပထမဇန်ဇန်ဘက်ကသွားရင်ပထမဇန်ရညံဘက်ကသွားရင်ပီတိတွေဒုက္ခတွေကိုယ့်ကိုယ်ကိုယ်စိတ်ကကိုညံကပြန်မြင်နေတာပဲညံဘက်ကသွားရင်လည်းအဲ့မှာခွတ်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 ဆိုတော့တော်တယ်ပဲဖြစ်ရောအနံ့တော့ထွက်ဘူးလေခွက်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 တော့ရှင်းမလားဘယ်ဟာကိုတရားအထုတ်တာလူနေရင်လည်းပဲတရားအထုတ်တာဘာလို့အကုသို့မဖြစ်လို့ဘာလို့និဝရဏမဖြစ်လို့ဘာလို့ကိလေသာမဖြစ်လို့ထိုင်းနေရင်လည်းတရားအထုတ်တာဘာလို့និဝရဏမဖြစ်လို့ကိလေသာမဖြစ်လို့အကုသို့မဖြစ်လို့ဘယ်ပုဂ္ဂိုလ်ကတမာတိပူအာကောင်းမလဲတွေ့ကြည့်ခန္ဓာကိုယ်ကြီးကိုညိန်ပြီးတော့မှလုံနေတယ်တမာတိရဲ့။သွားရင်လာရင်ရောင်းရင်ဝယ်ရင်အလူအတန်းတွေဝင်လုံနေတယ်ဝိတ္တခါကြောင့်မှနေအောင်ဝင်ကြည့်။ဟုတ်လား။သွားရင်လာရင်လုံရင်ကင်ရင်ပြောရင်ဆိုရင်ဘလောက်တမာတိတွေရှိနေတိုင်းတယ်။ဘေးတမာတိမျိုးကိုကိုကြိုက်တာလဲစဉ်းစား။ရောင်းရင်ဝယ်ရင်သွားရင်လာရင်လူရင်တန်းရင်ဖျားရှိခိုးရင်ဟဲဝေယံဝဆက်တွေလုံရင်နဲ့မိမိတို့တမာတိရှိရတဲ့အသားနဲ့ရှိတယ်မထင်။အဲ့ဒီတမာတိကိုအာကိုရင်ဝိပဿနာဉာဏ်မြင့်ဉာဏ်ဖွဉာဏ်ရမယ်ဆိုတာကိုကိုမကြားဘူးကိုမကြားဘူးတော့ကိုအသုံးမချအဲ့ဒါနဲ့အရှုံးကြီးရှုံးနေတာဘုကွယ်ပရိသတ်ညိနေကွယ်ဘာပြန်မေးချင်တာဟမ်ကိုတိထာရနဲ့မကြိုက်လို့ပြန်မေးချင်မေးမမေးကြမလားလူဘူးလားပီတိဖြစ်ဘူးလားဒုက္ခဖြစ်ဘူးလားအဲ့ဒီအချိန်တမာတိရအောင်လုပ်เสียလို့သေးလားအဲ့ဒါတမာတိပဲတမာတိဖြစ်လို့ပီတိဒုက္ခဖြစ်တာပေါ့ဟုတ်လားဖြစ်ဘူးကြပါလေကွယ်ဖြစ်ဘူးကြဩသားရီတမီးတွေထဲမှာ၁၀တန်းဖြည်ထားတယ်လို့ရှိတာရှိလား
မြည်တွေထဲမှာဆယ်တန်းဖြည်တာတဲ့လူရှိလားအေးကြာတာနဲ့အောင်တာနဲ့ဘယ်ဟာဝန်တာဘယ်ဟာပီတိဖြစ်ဖယားရှိခိုးလို့ဖြစ်တဲ့ပီတိရဲ့မြည်စံလို့ဝဲအောင်လို့ဖြစ်တဲ့ပီတိရဲ့ဘယ်ဟာကောင်မကရောကွာဟိုကပီတိဖြစ်တာမဟုတ်ပျော်တာပျော်တာဘာလို့ပျော်တာလို့ဆိုဒီကောင်အတွက်ကြောင်စိတ်ကုန်စရာမလိုတော့အလိုပဲရွေးပြောလိုက်ချင်တော့တယ်ဟိုမှန်ကဝတ္ထုအာယုံကာမဂုဏ်တွေကစက်နေသေးသည်ဟုတ်လားငါသားငါသမီးငါမြင်းငါမြင့်ဆိုတာကစက်နေသေးတယ်အဲ့ဒါလို့စက်နေတာနဲ့ပျော်တာမျိုးကတော့ဘာတမာတိပိတိဒုက္ခမှမဟုတ်ဘူးဟေ့ဒါမြင့်ဒီဘက်ကပြန်ကြည့်တော့ကိုလူချင်းနဲ့ဘုန်းကြီးကိုလူလိုက်ရတာကိုလူချင်းနဲ့ပစ္စည်းကိုလူလိုက်ရလို့ဖြစ်တဲ့ပိတိဒုက္ခကတော့ဘာတမာတိမှအာရဘာရမဟုတ်သေးကိုမီးကိုကျွေးမွေးပြုစုစောင့်ရှောက်လို့ဇာမွေးဝဲအောင်နာနဲ့ကိုဖုံးကြီးကိုလှူလိုက်လို့ဖြစ်တဲ့ဟာနဲ့ဘန်းသူဟာအဲ့လိုကြီးပြုလို့ကောင်းမှာမလားမသိဘာကောင်းလဲသူတို့ဟောတာလည်းမဟုတ်ဘဲနဲ့သူများမြောက်ဘူးရှင်းလားခုပြောတာတကယ်တမာတိအစစ်ကဝိဝိစေဝကာမိဟိဝိဝိစအာကုတလေဟိကင်းလိုက်ကင်းလိုက်ကင်းလိုက်အံဩဘာရဲကွယ်တချို့များဆိုတနေကုန်နေလို့အာကုတတခါမှမဖြစ်ဘူးကဲဟုတ်လားဖယားကမှတကားပိတ်ပြီးဘာလုပ်နေလို့ဖယားကမှတကားပိတ်ပြီးတရားထိုင်နေလို့အကုသိုလ်မဖြစ်တာရဲ့တွိုင်းရင်လာရင်တွေးရင်ဆုံရင်နဲ့အကုသိုလ်မဖြစ်တာရဲ့ဘေဟာကတရားအစီဟမ်ဟာအဲ့လိုမလုပ်ဘူးနဲ့အဲ့လိုမပြောပါနဲ့ဖယားကနဲ့ဘယ်သူနေနိုင်လို့တော့တနေကုန်ကိုင်ပြောသမလို့ဒါသူလည်းတော်ရုံတတိမှမဟုတ်တာဟုတ်လားဘယ်သူနဲ့မှတွေးစရာမလို့တော့ဘူးဘဒုနဲ့မှတွေးစရာမလို့တော့လို့တွေးတဲ့သူနဲ့ပြဿနာဖြစ်စရာမရှိတော့ဘူးသီလဆိုတာကိုဟာကိုအစင်ပြေတာတမာတိဆိုတာသူများနဲ့အစင်ပြေတာဆိုတော့သူများနဲ့မတွေးရဘဲနဲ့နေနေတော့ဘာတမာတိတုံးကွယ်ဘာဟုတ်လားလူပုဂ္ဂိုလ်တွေနဲ့တွေးလို့ကိုမနေရမထိုင်တာဖြစ်ရင်တမာတိမရှိပါဧဝံတထပမပုန်နိထိုနိအဒုသာလိတရားအလုတ်အထုတ်တဲ့အခါမှာဟိုအာယုံလဲပေါ်တတ်သည်ဒီအာယုံလဲပေါ်တတ်သည်ကမ္မထံဖြစ်တဲ့အာယုံလဲပေါ်တတ်သည်ကမ္မထံမဟုတ်တဲ့အာယုံလဲပေါ်တတ်သည်အဲ့ဒီကြတော့ကမ္မထံအာယုံကမ္မထံအာယုံရဲ့ကမ္မထံမဟုတ်တဲ့အာယုံရဲ့ဘယ်အာယုံပေါ်တာမကြိုက်ဘယ်အာယုံပေါ်တာကြိုက်သည်ကိုယ့်အကိုတရားအထုတ်ရင်းနဲ့ကိုကမ္မထံအာကမ္မထံအာယုံတရားအာယုံလို့ထင်နေဟာလေးပေါ်ရင်ကြိုက်နေရောတရားအာယုံမဟုတ်ဘူးကိုခိုင်းထားတဲ့အတိုင်းမှတ်မရဘူးအဲ့ဒါလေးမပေါ်ရင်မကြိုက်လေရောအဲ့ဒီမှာနေထိုင်ရင်းနဲ့ဘာတွေဖြစ်နေတတ်သည်ဖြစ်နေသည်လို့မပြောဘူးနော်ဖြစ်နေတတ်သည်ဒါအရေးကြီးတယ်ဖြစ်နေသည်နဲ့ဖြစ်နေတတ်သည်နဲ့တူလားဖြစ်နေတတ်သည်ဆိုတာတဘာဝဖြစ်နေသည်ဆိုတာတရားစွဲတာဒီလူငုတ်တုတ်ကြီးခွဲဒုက္ခသူမိန်ပြီးတော့ကြီးစံလောဘကာမိဆန္ဒတွေဖြစ်နေတာသူကြိုက်တာလေးသူမှတ်နေရတော့ကြီးစံသူတရားမထင်တဲ့ဟာကြီးပေါ်နေတော့သူမကြိုက်ဘူးဒေါသဗျာပါဒာကြီးဖြစ်နေတာလို့ဖြစ်နေသည်လို့ပြောရင်အဲ့လိုတရားစွဲတာခေါ်လေအခုဖြစ်နေသည်ပြောတာလားဖြစ်နေတတ်သည်ပြောတာလားအဲ့ဒါတဘာဝပြောတော့ဘာယဉ်ထူပါဦးဖြစ်နေသည်ပဲပြောလိုက်ချင်တော့လေဟုတ်လားဘေဟာကိုလည်းကြည်လုံရရဲ့စေတနာရဲ့ဆူတောင်းတော့နိဗ္ဗာန်ရောက်ရပါလို့ဤဆူမတောင်းတာလုံရကကြည်စမ်းမှာဟုတ်ကလားပြန်ကြည့်စေတနာကကြည်စမ်းမှာပွယ်လောက်ပဲကိုစေတနာကောင်းကောင်းကိုလုံးသမျှကံလို့ခေါ်ပေမဲ့ချော်လွဲနေချော်လွဲတဲ့ကံပဲဖြစ်မိတဲ့မဲ့နေတဲ့မဲ့တဲ့ကံပဲဖြစ်မိအခုကချော်လွဲနေတာများရှိခဲ့ရင်မလုပ်ပေးတာတဲ့မဲ့ပေးတာတိလဆိုတာကိုဟာကိုအစဉ်ပြေတယ်တမာတိဆိုတာသူညာနဲ့အစဉ်ပြေတယ်ပညာဆိုတာကသူပဲကိုပဲကြည်မှတော့အဲ့ဒီပုံကမှအဆင်မပြေဘူးဆိုတာရှိပါဘူး။ဟောမရှိတော့ဘူး။အာတဏှာရပြည်ပါ။နေရာလေးတော့ဟာတဲ့ယူပေးကြပါ။နေရာလေးတော့ယူပေးကြပါ။အခုအနာရပိန်ကြီးကသူများအလူလိုက်နေရတယ်တရမမအားဘူးလေ။ဝိဒံခံကြောင်းမကြီးသူများအလူတွေသွားနေရတယ်စီမံပေးရတယ်တရမမအားဘူးလေ။အဲ့လို့ဆိုတော့အိမ်မတန်ခါ2000ပြည့်စုလုံကြတာဘာလုပ်ခဲ့ရမလဲ။သူတို့လုံလို့ရသေးလား။ဘာလုပ်ခဲ့ရမလဲ
Luai gaya ni. Adi mana anak orang itu cuci kalau cuci di bawah luai apa ni? Widang kan cium macam ni kalau cuci di bawah luai apa ni? Kau ni aku jumeh dulu apa ni? Luai apa ni? Kau cibi. Nampak macam saja tu. Terus cibung cini li. Hongkan. Tenai bi itu apa? Ni ali lo. Jubi jawa. Bi ni asih Taiwan ni. Kedihana berita abang tu roh kau lu, sisi tu roh kau ni lihat lu, tu benih ama wemele, weme soye, ni ayu bo yeji dada, pibo yeji dada, pibo yeji turu ni dulu ni jah, turu biasa turu pi dulu, pi jah, tina di pi jah, temari di pi jah, binyari di pi jah, kene temari sera, adalah beli tu bawa pau yang ku, tak ingin lu nak ku ne, oh ni ama pibu. ตัวตุ้งไทยนี่เราตัวตุ้งเด็กไก่เกอะไรที่ต้องบอกมาแต่ยี่จีบาร์เลยจริงๆจันทร์อาทิตย์เราเอาเปลี่ยวไปบาร์เลยมีมีดูจะดูดูเนียกูยูมาเลยเนื้อส่งเราตัวร้องเนียกูยูบาร์ตีนาชีเดตัวร้องเนียกูยูบาร์ตมารีชีเดตัวร้องเนียกูยูบาร์เดี๋ยวเนี้ยชีเดตัวร้องเนียกูยูบาร์เอ็ดอาศัยกูหากูเลยเซียนพี่ตุ้งยานเลย อาศัยพี่ตัวเบกูเบกอากงลงมีนับเพียงมีเล็บมีเสียเพียงมีแต่สักชั่วเพียงมีบีดอมีมีดูยิ้มอันทันทีอันใดกูดูดีเสียเสียเนี่ยพิวนายนับเพียงกูดูว่าบีดอกงจูดีกูพิวยินเนี่ยเลยวันตาจูบีขันใจเนี่ยเลยวันตาบีดอวิบัตินายนี่แม่ยังพูดยังยาในบางกูสังเวนนายนี่ตัวร้องดีพิจารวาจีกงดี